YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာThank you.
mingla ba shin maha youtube channel ma chu so lai ba de ne sain tin sa pe ni de myama saka kaung saka tin mya ko chi chin ne so yin no akhu be maha youtube channel ko subscribe lut tha lai no manat 6 nai khwe ni nyat ni 9 nai khwe chain nai saka tin mya ko tin sa pe twa ma phit lo ma ti lai bu so ra ma phit ya le ya khaw long bon alan le ko le nei tha bu ma mi ne au no maha youtube channel ko win yauk chi shu de tiaw chin si dai ko jesus tin ma le shin ตัวกะละเนาะหอกกะมาตัวนี้เลยเปียกันมาค่ะเออก็ตัวตัวตายตัวไหลล่ะก็พี่ตัวก็รู้นี่ตัวโดนี่ใส่กันก็ไอ้ทุกข์สิเป็นไม่อยากเปียงก็กันได้กันเลยเฉยๆอืมงาตายเลยจะไปมาแล้วจ้ะกวยนี่ก็ขอบาละนะก็เปียกบ่มีเอ้ไม่ตายเลยอกูนี่ไม่อยากดิอ้าวจะต้องไปมั้ยก่อนดีกองพยายามจะเนี่ยจะได้ถ่ายย้อนออกมาพี่ ကိုကိုမေတို့စံသက်သွားတော့ကိုဝင်းတို့လာလို့ရှိရင်ကျွန်တော်မရမ်းမဆိုင်ဆိုင်မှာရှိဟုတ်ဟုတ်ကဲ့ဟုတ်ကဲ့တိတ်ကြကျွန်းနေတယ်မဖြစ်ဘူးတည်စုပဲကိုကိုနေလိုက်ကြကိုကိုကောင်းကျွန်တော်ခဏလောက်ယူတုံးရင်လို့အာမင်းကဘာတွေများရေးကြီးခွင့်ညာကိစ္စရှိနေလို့လေကျွန်တော်ရေးကြီးခွင့်ညာကိစ္စ တော်တော်လေးကိုရေးကြီးခွင့်ရလဲတော်တော်ကျယ်ကွယ်တော်စမ်းပါကွာမိဘဲကောင်းပါလေးနဲ့ဒိတ်လုတ်ထားပြန်ပြီလေမနေ့ကငါနေကင်းကြရေကားပုတ်ခိုင်းလိုက်အာတိုင်းကျူတိုင်းကျူလိုင်းမကျူ
妈，好大不？妈，妈，别来这呢，对不对？过年干啥？过年老来爱家里面过。家最爱的是过年。妈，这好吹呢，真没有不拉的。哦。你有家就说呢，没几笔不花，爱钱过，钱多也就啊，妈玩，爱吃早饭，妈玩。妈玩，都过年过来。过啊，过啊，过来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 
你咋离啥？咋的？啊，没瞧我吧？你给咱也不一刀我家家。不，你这个嘞，他找我们不是的路呢。啊，不，没没没啦，今晚不你明天别忙没别。我拿便宜，俺没有问题，不你帮我别。
Hello? Coco Sheila? Coco's all for me. Coco's all? No, I don't like that movie, baby. I'm a single girl, lady. Hey, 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 ก็มาเลยดินเนี่ยเลี้ยวขี้นี่ตัวนี้โหยดินเนี่ยติดอ้าวกูอ่ะดินเนี่ยดิซ่าเลยจ้าเลซ่าเลซ่าเลยงาเปลี่ยนไปชอบอยู่ละไอ้กาลุงกูโลกูลงจ้ะตะนี่ตะนี่สู้ลงได้เว้ยเฉิงกงนี่เคจีเอ้าเว้ยจีกูนี่เกษาเนี่ยดีตาบ้านเนี่ยมาหาชาวกูหมดไอ้ล่ะจ้องเปล่าดีมากูนี่ไม่ใช่ไม่ผิดหรอก โอเคไม่ใช่เรื่องไม่ผิดเลยมูเปลี่ยนเนาะเปลี่ยนเนาะมูอ่ะมีบ่าวมูอ่ะอีสีมูเองมาเลยมูไม่ใช่โดยสิใช่มาผมแกกูยีเปลี่ยนเนาะอ๋อไม่เปลี่ยนมาเลยโอ้โหอ่ะฮัลโหลเวล่ะมาตั้งเปลี่ยนนี่พี่อ่ะบ้านเราที่มีโอ้โหสุดละเดี๋ยวยินดีไม่มีหมดกูอ่ะอ๋อไม่โอ้โหจะไม่อ่ะบ้านเราต้องเปลี่ยนพี่ละ กูก็เลยเปล่าเพื่อนสนิทจะต้องเราไม่รู้ว่ายี่เลสไรล่ะเพื่อนยินดียังเพื่อนจะต้องงูมาหดหรือเปล่าเปล่าในนั้นอ่าเอ้ยเพื่อนจะต้องกูก็ยี่เลสเช็คเดี๋ยวยังเอาไม่เอาไปละต้องไหนเดี๋ยวพวกกันยินดีใจจะรู้เปล่าใจจะรู้เปล่าเดี๋ยวยินดีอ่ะยังเอาไม่เอาต้องไหนเราไปละเพื่อนต้องเราดูแลเขาเปล่าต้องเราดูแลเขาได้เลยอ่าเย็บบี้เย็บบี้เย็บบี้ กูไม่อยากมีเงินยี่ต้องไม่อยากเลยนะเฮ้ยเจ้ามึงไม่ได้เงินมึงไม่ไปจีบมันต้องสั่นตัดต้องชัดต้องเลยตั้งไงต้องสั่นตัดต้องต้องมีเด็กสู้เฮ้ยเฮ้ยเฮ้ยไม่ได้กูอ่ะต้องสั่นเสียวไว้จัดนะต้องจัดต้องจ้าวเดียร์จีต้องไม่อยากเจ้ามึงไม่ได้กูอ่ะเก๋ว่ะสกายติดยามนี่บ้านนี้ ดิเน่ดิเน่ชินลาวามิชินลาวามิไม่เอาไม่มีสัญญาการเปลี่ยนไม่เอาตัวอยู่กูอะไรไปเลยกูขันเนี่ยตัดทำไมไม่เนาะ เบนเนี่ยเบียวไล่ไปเลยทุกคนเนี่ยตอนนี้เนี่ยดูเนี่ยดูอย่างตรงนี้เราไม่ใช่ดีเลยสุดเลยกูตรงนี้บัวเราเป็นชิดตัวนี้มาพี่แกเราเป็นเจ้าลิวดูเลยจีเอ้ยแต่สุดสุดแล้วนะอยู่ชิดตัวนี้เขาเจ้ยยันยันนี่กูชิดตัวนี้ เป็นหูลงมีมุดเอาอะไรอย่างนี้เดี๋ยวเช้าเนี่ยจะอะไรมากันเดียบเดี๋ยวบอกเนาะกูรู้ว่าอุตุนิยมยี่ไรสามารถจดเลยว่าที่สามที่สามอ่ะฉันจะรู้บ่รู้งูตัวเสียโอเคชีรองมิวบอกคำสั่งตัวนี้ เนี่ยปัตตานีเด็กดีนะจ๊ะเด็กเก็บไว้จะใช้กี่เดือนอ๋อ
超厉害了，我也没得嘛，明明进来的嘛，这个的姐，嘿，干嘛呢？干嘛来了？我跑过来，我过来了，叫你，过来你，湖南长面，哎，干过那不？哎，为啥把？从伢这个，从伊这这个叫的湖南长，咋咋那骗嘛？不不不，不。你呀，今朝不上一天，不上完了，拉拉粑粑的掉出来，提高了呀，问题嘛，提高那条路没撇着，我告诉你。哦，后面后面，你话 USA 金毛没得机会来家，你对也大也是，大嘞贵，过年里的都嘛是贵。你咋不上他们那路标了？蒙古，庄稼母亲是话非常来办了，收入。没哩，哎，那罗金毛的大爷，给，他收银来呗。大姨妈刚才六万的娘一起来的，哎，六万的我，大姨我吃啥来着？大路六万的吃的我们自家的，这吃个嘞松片麻辣的，天气比天上皮多难。他骗你嘞！大姨我六六七年是给包了啊，妹妹都三十多，包他来么高了？嗯？高呢没？现在嘛，我爸妈比较难不起呢。提高楼里头的这帮人不差，没收。哎，奥米哥！哦，每一把有他的钱，有他，都安在都是好米家的。不是，那，你老舌头呢？都嗡嗡的，呆呆的，谁留给你讲？根本留了没用了。啊，别弄钱呀，王家。这老二姐来变人了哇！要不要么讲的，比你有两遍。我那路呢，真没带油车呢，阿古用皮筋子给撇了，是不是？怎么样？我那路线就刚刚那油啊，喏，前面来了一出来。刚完一遍啊，刚完。咱们这些天，我们也在那些时间里，那几天里关键了。
ိုက်တာဟာတရားညမလည်းရှင်းပြပါတော့တို့လက်ကုတ်ပြတို့လည်းရင်စည်းကမ်းနေကျွမ်းကျင်တော့နေတဲ့တော့တက်စီကတော့လည်းမနေပါဘူးယူလဲရင်စည်းကမ်းနေနားနဲ့သွားတာပေါ့ကဲဘာသာသူတို့ရာကြီးကိုလိုက်ဖို့ပြီးပြီလို့ရှင်ရေတို့ရေစီးကမ်းကိုကျွမ်းကျင်တော့ဒီကြီးရဲ့အတွက်ဒီကိုတခုခုကျေကုန်ပြီလားတို့မိပြီးစုတာကိုညင်းရမ်းရကြသွားမှာပေါ့ကြည့်ပါမဒီရင်းနဲ့မအချစ်ကြီးတဲ့ရဲ့မအချစ်ကြီးရဲ့အေးစရာအေးအေးကြီးရဲ့ရုံးနဲ့သူညံ့နာဟိုက်အာနင်းနေဟဲ့ဒီမှာမလာမောဒီမှာညီစွာဆိုရှိလားဟုတ်ကဲ့ရှိပါတယ်ရှင်ဖဲဆက်မယ်ဟဲ့ကျုပ်ခဏသူမဲတန်တယ်ဘာမလို့ဘာလို့မလဲကျုပ်ဒီမှာနုနုကိုညီစွာကားနဲ့ပေါ်ရလို့လိုက်ဖဲဆက်မယ်你你你多大哎呦多大请催他的嘛多大能进去年年多大多大你请催他先留着我啦我骗我啦我老会带来哦哎你这个都还念没呀嘛哈别这么别说你了大家老亲大家老你妈要带一点的没没让我带一点的哦哎我干你安慰的没给你点我还没有过看哪一点怎么样我们都要发挥了我说那你是唱刚刚在家里嘿露露露露哼我肚子我撇死了对不对嘿那肚子你的白天白天我来笑别打那样那不要露露来摸吧别啊露露这看我们家那天天အားလေအခုမှနုရတယ်ရေးတာနေလောက်တယ်ခမင်းလူမွားတာပါလို့ခမင်းကျုံမပြောဘူးလားဓမ္မကုတ်လူတခါမဲ့ကျုံသိနေခံတယ်နော်နောက်တခါလို့မလွယ်ဘူးနားလိုက်နေတိုင်းဘာဖမ်းလိုက်တော့ပါလေငါဟက်ဗီဝေ့ကြီးပြီးကတော့ကျေးဇူးပါပဲတင်နေရေဒီလိုပြရတယ်တင်နေဘာလဲပြောပါဦးမမလေးမမလေးထွက်ခဲ့တော့ရပြီဒီကျန်သွားပြီလေကင်ဘေးရှင်းသွားတယ်ဟဲ့ဘွန်းဘာလို့မတ်သက်သက်လို့စားနေတဲ့အချိန်မှာလာတွေ့တယ်မင်းသိတ်ကန်ကောင်းတယ်ရောရှင်းမနေ့တည်းအတင်းတင်းမူမူပေးမလို့ဥစ္စာဝါလက်ထဲမှာလုံးဝပြတ်နေတယ်ကျွန်တော်မိကျအချမ်းခံလို့လို့ရလားဦးမေလင်းဇာလားကိုဖြည့်ရှင်းပေးတဲ့အတွက်ရောကမ္ဘာလူတိုင်းလက်ထက်ရကူညီကယ်တင်ရတဲ့အတွက်ဟုတ်တင်းတင်းကစေတနာနဲ့ကူညီတာလားအေးလေစေတနာနဲ့ကူညီလို့ဒီရလဲစေတနာနဲ့မူဖို့ပြန်ပေးတော့ဆိုပြောရယူကြပါမရှင်းစားသေးရနော်ယူလိုက်မအေးစီကအမှုချမ်းစည်းလာတဲ့ပတ်စံနဲ့သူများစေတနာကိုလာစော်ကားသွားတာစော်ကားတော့ဟုတ်မယ်မထင်ပါဘူးဟာအကိုတယောက်ကမြမတယောက်ကိုမူဖို့ပေးသွားတယ်လို့မျိုးပါခုနကသူပြောသွားတာနင်မကြားဘူးလားဘာအတွက်ညာအတွက်ဆိုပြီးမြတ်စွာရှင်တို့လိုပေးသွားတာတွေ့မယ်စောင့်တာကြည့်နေဟွန်း
နဲ့ဒီဘလူလူပြိုကန်းနဲ့အရမ်းရဝင်ချင်းရတယ်ဘာလို့ကစိတ်မချဘူးစိတ်မချပြအောင်တင်းတွဲဘယ်တော့မဟုတ်တာလုပ်ဘူးလို့လဲဟာနင့်ကိုစိတ်မချလို့ပြောတာမဟုတ်ငါကစိတ်မချလို့ပြောတာဟောငါကငါကလည်းအရမ်းရဝင်မှာတားငယ်ရတယ်ကွယ်တားငယ်ခန်းထဲမှာရှုပ်ပွားနေလို့တင်းတင်းဝင်ရှင်းပေးတာဘာဖြစ်သလဲတားရဲ့ဒီလိုပဲတားတို့ညီကိုထမ်းရဲ့အခန်းကိုတင်းတင်းဝင်ရှင်းပေးနေကြမှာလားဟဲ့ငါကအင်းကြီးပဲမင်းသိဘူးမင်းသိသိပါလေတော်သိပါလေကောင်မလေးတယောက်နဲ့ဒိတ်လှုပ်ထားလို့မမရှိရမဟုတ်တော့လို့မလားဟင်မင်းရလေအပေါ်တင်မရှိတဲ့ဒိတ်ခါကြီးလာဖဲ့နေပြန်စိတ်ချနော်ဘယ်ကောင်မလေးနဲ့မှသာမတိတ်ဘူးဒီနေ့ရန်ကုန်မြို့ကြီးအားငယ်နေမှာဆိုလို့ဘဝပဲတာဝန်ရတပတ်တော့ round ပြန်လာတယ်တာနေ့လည်းကြာရင်မင်းမင်္ဂလာဆောင်သွားဆရာရှိတယ်နော်တို့မစိတ်ချပြီ12နာရီစပြီဒါအိမ်မှာပဲကိုယ်ထိုင်ကြည့်နေမကြောက်ဘယ်မင်းကလေးမှလေးပြန်မလွင့်ဘူးစိတ်ချနော်ဆက်ကြလိမ့်မယ်ကြည့်ဆောင်ပါတော့ပါသိဆုံးပါအင်းပါပါကြာဆိုတာအမီရောက်ကြပါဘို့မွေးထားတဲ့သားနဲ့တမီးလည်းပြောင်းမြန်အာမင်းမကြီးမင်းရဲ့ယောက်ျားယူသူကပြောင်းအဲ့ဒါကြည့်ဒီကျွန်တော်စော်ချင်ရင်တော့ပြရစေလားစေးပေါ်ဖို့ပစ္စည်းတစ်ခုမင်းတို့ရှိတာပေးရယောက်ျားယောက်ျားချင်းပိုးပန်းတဲ့ကိစ္စမိန်းမမိန်းမချင်းတောက်ပိုးတဲ့ကိစ္စဒီမှာကြက်ここ？ん？で。ここの森屋ってどういやれねえね。ဘယ်ကနမိုနီယာဖြစ်ရမှာလဲပေါ့ပေါ့ရှင်နမိတ်ကြီးဆိုတော့မာလိုက်တာမှမမကြကြကြီးနေစမ်းပါဦးကိုကိုနမိုနီယာဖြစ်ပြီအဲ့ဒါလည်းတင့်ပြီးပြောကိုတခါဖုန်းဆက်ပြောတဲ့ကုံမလေးကပြောတာပဲဟာတိန်တိန်တော့လုံးလိုက်ပြန်ကွာဒါလည်းကောင်းလားဘာကောင်းတာလဲဟောကိုချစ်သူနားမှာရှိရကောင်းတာဟောမဟုတ်ဘူးချစ်သူသာနားမှာရှိရင်လေဘာလို့ပြောအားရလို့လို့ရှိရာရောရင်ဆိုင်ရဲ့လူလို့စေကျမနဲ့ရင်ဆိုင်လိုက်ပါဦးကိုကြီးတော်ဟာဟုတ်ဘုရားတည်းရှင်ကိုကြီးရင်ချဲမှာအမြဲတမ်းစိုးမိုးထားရည်ဆိုတဲ့မိုးပါကိုကြီးဟစ်စရာဖြစ်နေတယ်ဆိုတော့ဒီကသူ့ရဲ့မိလိုက်တာရတာဟဲ့ကိုကြီးစားလိုက်ဟုတ်တော့ဟာဒါပေမဲ့သူဖြစ်တော့ကိုရှင်းပြမယ်ဘာမှရှင်းပြမလို့လဲဟာဟုတ်ပါတယ်မောင်ရဲ့ဤပါဖြစ်နေလဲဆိုတော့ဒီမှာသွေးလေးကိုစိတ်မြစ်တွေတောင်ဝဲလာတယ်လေအခုတော့မောင်ကမချောသုံးတော့ကိုတယောက်စလန်ခင်းနေပါလားလှုပ်ရက်လိုက်တာမောင်ကိုဒီကခုခုဆုံးရှင်သူတို့ဒီရက်သုံးတော့တစ်ချိန်နဲ့ခန်းနေပါလေငါကလို့ဆိုတော့ကြာတော့ဟာဟုတ်ဒါလူတယောက်ကမကောင်းကြံလို့ပက်ပြီးမိသွားတာမိုးစိမ်ကြီးရယ်ကို program နဲ့ကိုဆိုရင်လေတော့လုံးဝမဖြစ်စရာဒီနေ့မားရောမဟုတ်ဘူးကတုံးပိုင်ပိုင်မစားနိုင်ရှင့်ကတော့တုံးပိုင်ပိုင်မစားနိုင်ဒါလေးရတာတော့ရပါတယ်ဟာလို့ပြတာဆက်ပါဦးဟောဟောအကုန်ရှောက်ကုန်ဟုတ်တယ်ပြည့်ရင်လည်းရှောက်ကုန်မာတော်ဦးရဲ့သမီးပြင်နေကရှောက်ချင်လို့ဝင်ရှင်းရောက်ဆောင်တာကရှောက်ချင်လို့ဝင်ရှင်းရောက်ဆောင်တာဟုတ်တယ်သူလ
ကျွန်တော်သိမသိတာဘူးအခုတော့ရှင်းနေတိုင်းအောင်ရှုပ်ဖို့အခုလောလောဆယ်တော့ငါနေနဲ့ခေါင်းရှုပ်တာအဲ့ရှင်းတာနဲ့ရှုပ်တာနှစ်ခုငါသိလိပ်ပတ်မလဲဘူးဖြစ်အဲလိပ်ပတ်လဲအောင်လို့တို့ရှင်းပြောပြမယ်ဦးမြိုင်သမီးတင်နေကကျွန်တော်ရေးစားရအကုန်လုံးကျွန်တော်ကချိန်ခိုင်းပါတယ်ဆိုပြီးဓမြိုင်နဲ့လည်းဖုန်းဆက်ပြီးချိန်လိုက်တယ်ဗျာအာဒီကောင်မလေးတော်တော်စိတ်ကူးကောင်းတဲ့ကောင်မလေးဟာမဟုတ်ပါဘူးစိတ်ယူထားတဲ့ကောင်မလေးပဲလို့ပြောတာစိတ်ယူထားမှုကပေါင်းကြော်တာဟမ်နော်ကျွန်တော်ကအဲ့လိုပေါင်းကြော်တာ sorry ပဲဦးမြန်သမီးဦးမြန်ဆုံးမဆုံးမဆုံးမကျွန်တော်ဆုံးမလေးဟာမလုပ်ပါနဲ့မလုပ်ပါနဲ့မဝင်မဆုံးမပါနဲ့ငါကိုယ်တိုင်ဆုံးမပါဘူးအဲ့ဒါကြောင့်သေဒနာငွေနဲ့လာတန်ဖိုးဖြတ်တဲ့တရားလက်ဆင့်ပေးလိုက်တာပေါ့ဖေဖေရဲ့သမီးတို့ဖေဖေတို့ရဲ့သေဒနာသူ့ငွေနဲ့လာစော်ကားတာကိုဘယ်မလဲအဲ့ဒီငွေဒီမှာဖေဖေပြန်ပေးမလို့ခဏထည့်တာဒီမသမီးဖေဖေတို့လို့ဆင်းရဲသားနင်းပြားတွေရဲ့ဘဝမင်းစားတာတော့သူများမျက်နှာကြည့်စားနေရတယ်ဘဝသူများအရေးခိုးပြီးသူများနှကောင်းပေါက်နဲ့အသက်ရှူးနေရတယ်ဘဝအဲ့ဒါကြောင့်မလို့သမီးကိုနှကောင်းပေါက်နဲ့ကိုအသက်ရှူနေအောင်ကြိုးစားမယ်လို့ပြောတာပေါ့ဖေဖေကကိုနှကောင်းပေါက်နဲ့ကိုအသက်ရှူနိုင်ဖို့ကဒါလို့တယ်သမီးဒါလို့တယ်မိတ်ဆွေကောင်းတယောက်ရှင်အားလုံးကိုကြော်လွားနိုင်ပါတယ်ဖေဖေရဲ့ဒီလိုခင်းနေတဲ့ပုံနဲ့တင်းနေဆိုရယ်အေးအေးနာမည်ကြားနေတာတော့ကြားပါပြီဒါနဲ့ခင်းကြီးညနေ10:00နာရီထဲအောင်လားဟုတ်ကဲ့ဒီနေ့အလုပ်လုပ်နေတဲ့ခင်ဗျားပြန်တက်လို့အလုပ်လာတော့မှာပါအေးအေးပညာတတ်ထားတော့ဘဝအတွက်ကံရံကောင်းတာပေါ့ကွယ်အဲတခုတော့ရှိတယ်ဘယ်အလုပ်ကိုပဲလုပ်လို့အကျင့်တိုင်းတာကောင်းမှတော့အရေးကြီးတယ်နော်မိန်ကလေးတွေကြီးပဲလုပ်တဲ့အလုပ်ဆိုရင်လုပ်ကြရရင်မင်းနဲ့ဆိုင်နေကြဒါကြောင့်မလို့အကျင့်တိုင်းတာပဲအပြောဆိုမခံရဖို့အရေးကြီးတယ်နော်စိတ်ချပါမမတင်တင်ဟာအဖေတခုသမီးတခုပါကိုဝန်းကိုကြောင်မီပညာကိုကြိုးစားသင်ကျင်တာဖေဖေကိုလှုပ်ကြွေးချင်တာရဲ့ဒီနှစ်ခုလွယ်ဝနာပါပါအေးကောင်းတယ်ကောင်းတယ်ညီမလေးစိတ်ကချစ်စရာလေးနော်ကြိုးစားဖို့နော်ဟုတ်ပြောရဆိုရင်လည်းပြန်တော့လာပြီပြောပြလာပဲဒီမှာလည်းအစ်ကိုမပြေသေးဘူးတင်းတင်းလာပါပြီရှင်။အဲ့မလာနေပါရှင်။ဟာ။ဒီမှာလည်းအချိန်မပြေဘူး။အထူးဘုံမရှိရှိရတာလောက်ကြိုက်တယ်အေးပါ။တင်းတင်းရော။မရှိတော့။ဟမ်။ဘာပြောလဲ။ရှိရော။သမီးတင်တင်ဒီမှာမရှိတော့ဘူးလို့ပြောတာကိုဗျာပြောရမနေတော့ရနေဆိုတဲ့စကားရှိတယ်မဟုတ်ဘူးဒါကြောင့်မလို့သမီးကိုတော့ရဖို့လေဗျာဒီနေ့ကသူ့ကဝေးစီနေတယ်သူ့ကတော့ပို့啊ဒီနေ့ကမမေ့အတွက်ဆိုတဲ့အပေါ်ရကျွန်တော်နဲ့ညီညီကလည်းကိုညီမလေးတယောက်ချစ်ဒီနေ့ပြတာအဲတော်ရဖို့လေဆိုတာမဲတာကိုနှင်တာတော့မဟုတ်ပါဘူးကိုကပြီးတော့စိတ်ဆုံးပြီးဆင်းသွားတာမဟုတ်ပါဘူးသူ့ဘဝတို့တရတို့တကြောင်အတွက်အဲမင်းမမရလဲဖွင့်ကြည့်ရတယ်ဒါကြောင့်အလုပ်သွားလုပ်တယ်ပါ
ကလည်းမိတော်လည်းနှခန်းနေဆိုတဲ့ခါကြရင်မျက်နှာတိဆောက်ပုံနဲ့အသားရောင်ကိုကြည့်ရတယ်။ဟောတင်းတင်းလို့လို့အဖေတို့သူတို့မျက်နှာမျိုးကြတော့ဘယ်လိုဆိုဆိုလှပြီလား။ပြီးတော့နှခန်းထူတယ်လို့ဆိုရင်အပြည့်မဆိုးအောင်ဟောတင်းတင်းတို့မမတို့လည်းနှခန်းမျိုးကြတော့ဘယ်လိုဆိုဆိုရလဲ။မမတို့စီတင်းတင်းကိုတင်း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 လို့ခေါ်နေရတာခင်မမိပါဘူး။ဒီလိုလောက်ကခက်ဆိုင်တဲ့လူတွေနဲ့အများဆုံးခက်ဆိုင်ကြရတယ်ဆိုတော့နာမည်ပြောင်းမလိုက်ကောင်းလား။တင်းတင်းကိုကြည့်ရတာထက်ထက်ညံ့နေဆိုတော့ထက်ထက်လိုပဲပြောင်းလိုက်ပေါ့။ထက်ထက်ကြိုက်တယ်ကြိုက်တယ်လုံးဝကြိုက်တယ်။နာမည်ပြောင်းတဲ့ချိန်မှနဲ့မမလူကြီးကအားလုံးကိုရွှေရေးလေးတိုက်။ဟာပိုကြိုက်တယ်ပိုကြိုက်တယ်အဲ့ဒီအစီအစဉ်ပိုပြီးတော့ကြိုက်တယ်။ဟာကဲကောင်းတယ်။ဟာမလဲ။ငါဘဝကိုစီးပွားရေးလုပ်ငန်းထဲမှာပဲလုံလုံကြီးနှိမ့်မြုပ်ထားတယ်။အိမ်တော်ရေးကိစ္စကိုလုံလုံကြီးမေ့တယ်။လုံလုံကြီးမေ့ကောင်းတဲ့ညဉ့်ညဖြစ်နေတာလေသားကြီး။ဘာလို့ဟုတ်အောင်ဦးရဲ့။အဲ့ရဲ့ဘဝဘေးတာဝန်တွေကိုကောင်းတဲ့ညဉ့်ညနဲ့စဉ်းစားနေတာပါ။ဟုတ်တယ်လေ။ဓမ္မတိတာဝန်ကမမေကိုစောင့်ရှောက်ဖို့။ဓမ္မညတာဝန်ကစီးပွားရှာဖို့။ဒါဆိုနံပါတ်3တာဝန်ကတော့နံပါတ်3တာဝန်ကဒီချိန်တန်ဒီပွင့်ချိန်တန်ပွင့်ဆိုလို့။ဟေး။အောင်မလီအမေသားကြီးရိုးတယ်ရိုးတယ်နဲ့ရီးစားရီပဲတောင်ရှိနေပြီလားမရှိသေးပါဘူးမေအခုမှပွင့်ကျင်တန်ပွင့်ရကောင်းမလားလို့စဉ်းစားကဝင်နေတော့ရှိသေးတယ်ဟာအမေသားကြီးကစီးပွားရှာတဲ့အလုပ်ကိုပဲကျွမ်းကျင်တာပါကွယ်ပွင့်ကျင်တန်ပွင့်ရမယ့်အလုပ်ကိုငါသားမကျွမ်းသေးပါဘူးမေသားကြီးနဲ့ပြန်စားမယ်မိမအောင်လေအမေကိုရင်ရှာမယ်တက်တဲ့မှာတစ်ခါရတဲ့လူကိုမဆုံးပြုံးရတယ်။ဒါရဲ့ပွင့်ကျင်တန်းဘာလို့ဆက်ရှာမရလဲ။ကဲကဲ။သားတပူသားတပူ။ခင်ရင်းရဲ့သွားပြီခဲ့။ဟဲ့အောင်ညံကြတော့ဆင်းသောဆောင်မှာလိတ်လွမ်းနေတယ်ဦး။အေးပါ။ဖြစ်ဖြစ်ပဲသွားလာတဲ့ခင်ရင်းညာ။အော်ဒီနေ့ကားကြောက်တယ်လေ။အဲတော့မို့သူ့အဖေကိုသွားပြော်တယ်မမလေးစီရဲ့။ဒီကမလေးမဆုံးဟုတ်ပြီလားဒီလိုပါ။ဒီကားထဲမှာလေလက်စီအပြည့်ထည့်ပြီးတော့ရောဒီကတန်းလေးကိုလက်စီကနေချွန်းကျင်တော့ပတ်။အဲ့တော့ဒီကညီမလေးအရှင်ပြေသွားအောင်။စေတနာတန်းတန်းလေးနဲ့လိုက်ပို့ပေါ့။တို့လေလက်စီကနေချွန်းကျင်တော့ကုညီရက်ပါ။ရှင်သိတ်ကုညီချင်းနဲ့ဆိုရင်တော့ဆောက်ရပါ။ဟုတ်ပြီ။ဘယ်လိုက်ပို့ပြီလဲ။ကမာရီ။ဟာ။ဒုလေကမာရီမနေရလဲ။ကမာရီဘယ်နားမှာနေ။အင်းအားနဲ့မနေ။ဟုတ်။ဒုလေအင်းအားလားမနေရလဲ။ဆယ်နံပါတ်ဘယ်လောက်လဲ။ဟုတ်နေ။ဟာ။ဟာ။အဲ့ဒုရင်မဲ။အင်းလေ။ကိုကိုဇော်ရုံးရင်သွားပြီ။ဖြစ်ပြီးတော့မလုပ်ဘူး။ဟုတ်။
ဟုတ်တယ်တင်တင်တော့တင်တင်ပဲဒါပေမဲ့အခုထက်ထက်ဆိုတဲ့နာမည်တင်တဲ့ခင်မိတဲ့အလုပ်ကိုလုပ်နေတယ်ထက်ထက်ဖြစ်သွားပြီဟုတ်ပါဘူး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 ဟုတ်
ก็ดันเนี่ยนะพวกเนี่ยมาป่ะอ่าลูกก็มาเลยจ้ะเดี๋ยวบ่เปล่าลูกกูทีนี้ๆๆเนี่ยตุ้ยแกเลยเฮ้ฮะจ้ะๆกูเนี่ยพุ่งเสร็จก้าวพุ่งซะแล้วกูจะกินไล่แค่บาเลยไล่อลุพิ่นบ่ลาไหนกูเจอไล่เนี่ยทีนี้ๆเนี่ยไปมาตุ้ยแกอยู่แม่นี่อยู่แม่นี้สรอะหน้าเปลี่ยนไปเสียเพียงเนี่ยทีนี้ก็จะเปล่าแล้วเนี่ยกูเนี่ยไม่เราเย็นน่ะมาเต็นๆหมดดอกกูอ่ะ นี่ไอ้อยู่แม่มีก็เป็นน่ะมาคว่นน่ะกูก็เลยไอ้กวยเป็นกองลูกชื่อดูดีบาลาลิบาลิคว่นมั้ยล่ะอ๋องากูก็โดดอยู่กว่ากูเนี่ยอะไรก็ซีวันเมียซีเนี่ยอยู่ช่องจิ๋มเลยเนี่ยตะกาลิคันซ่าได้แต่ณโลกนี้เนี่ยลောกอีเนี่ยกูโยเกไล่อยู่โอ้ยเนาะอ่าไม่เข้าอ่ะเมียอะไรจริงๆไอ้อลุลุเนี่ยสุดเลยอยู่แม่มีใส่เป็นน่ะมาฉิเลยสุดาง่าอยู่เยอะซ้ํามา มันนี่มันไม่รู้เลยจ้ะเราต้องจี้บาเลยมันนี่อ่ะดิไม่ปูแม่ล่ะเข้าป่ะเนาะอะแท้หนองยาล่ะเอ้ยเยอะแท้ยาจ้ะปูๆๆๆเอ้ยใส่กุมคันน่ะตาหิบาดิเนี่ยใส่กุมคันเนี่ยเลยป่ะเนี่ยโยมก็เยอะเสียไม่รู้ใส่กุมคันเนี่ยไม่ไหวจริงๆโอ้จี้เจ๋อโอ้จี้เจ๋อสุดนี่เนี่ยโลกอ่ะใส่กุมคันนี่อ่ะดอมมา ตะคู่တော့ရှိတယ်ခင်ဗျာဒါလေပတ်စံတောင်းတဲ့အလုပ်ကိုစိတ်မကုန်သေးဘူးရှင်းပြပါဦးအသေးဆုံးလေးကတော့လောကကြီးကိုရောပတ်စံတောင်းတဲ့အလုပ်ကိုစိတ်ကုန်ခန်းသွားရင်တော့တော်မှာမှာအိုကေသွားပြီအော်အိုးနေတယ်တောင်းနေပြပတ်စံခဏခဏတောင်းမှာမှာကျမတို့ကလည်းပတ်စံရှာနေတာဟုတ်ကဲ့ဒါပဲเนาะညကုန်ရောမသားအလုပ်တို့ ลูกดูลูกกูลูกว่าดีอ่ะใส่ชามเลยถ้าไม่อยู่ยังโหลอยู่ให้ฉันนี่อ่าไม่ไหวไม่ไหวเนาะเออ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 
ေးကိုလေပါသိနေကတော့ချင်းလို့ပါဖြစ်တယ်သူကပါသိလုံးဝမရှိတဲ့ဘက်ကထက်ထက်ကြီးနေမှာနော်ဘာပဲဖြစ်ဖြစ်လဲဝင်ပြီးလိုက်ပါကိုကိုကမင်းစိတ်ကောင်သိကြွကျင်တာမဟုတ်ဘူးခင်ဗျာအခုလုံးဝကျန်းကျင်တာကောင်းတော့ကြာတို့ဒီမှာပါလားဒီမှာလည်းရောင်းတော့ဟာရောင်းတော့ဗောရှင်ဒီကပြင်ရေးဈေးတွေအကုန်လုံးပြတ်ခဲ့တယ်လာကျပါပါတယ်ဒီတော့ယူပါတော့ဘာလို့ဘာကြည့်နေလဲဒီကေကဈေးပါတယ်ဆိုအိမ်ပါလည်းပါတယ်ရနော်ကြိုက်တယ်ဒီကေကြေးရဟာဒီပါတယ်ဒီလိုလိုက်တာပါတယ်ဆိုတော့ပါတယ်ဘာပဲပါတယ်ရောင်းနေတာဟာမင်းကအရောင်းနေကြပါတယ်ဆိုတော့ဘူလုံးတော့ထားရဆိုတော့ဘူလုံးတော့ဆိုရင်ဘောတော့ဟုတ်ကဲ့ပြန်နေမင်းကအဲ့ဒါသုံးကံနဲ့ထားလို့ကော်ပီလေးပါလေတက်လာဟောညမိတ်တော့ဟုတ်ကဲ့တော့ဟုတ်ကဲ့အေးဒီကတော့ပါတယ်ကြာတယ်ဟောဘယ်လောက်တော့ကောင်းပြီးတော့လာကြတယ်။ဒါကြီးလို့တော့ကိုရောင်ထဲမှာပတိစုစုပြီးပိုက်ချင်တယ်။ရလို့တော့အိတ်တက်တယ်။ဟုတ်တယThank you.
妈你佩佩死了，哥哥那边来多嘞。佩佩没死呢，今天不收那个老大嘞，老佩佩表来呢。哎哎，那收多呢。啊，对对，对对。对对，看哪里好，看哪里。都奥丹家那个伊的招门是吧？都一样看哪里，那样的人家都偏不一样的，心里小心。给，要这样查呗嘛，开车多没？那你们这，这我都滴滴奶奶有钱。哼，这买个狗子，狗子怕啦，滴滴奶奶白吃吃，婆婆是傻白吃吃，婆婆你婆婆傻着着，三公里里都推着牛哩，这这个龙王什么招，查呗。姐姐，你我有变亲过亲啊？哪位？三位，三位哥哥坐的。妈叫陪妹妹，妈一点不乱了，谁家呢？小家里的，纪小猫呀，妈吧，太松了。佳佳，佳佳说：“他们要加我。啊”不会他也打那的面来表面。啊，没嘛，没啊，要加油。要。那个弟弟，那少姐姐那不一样的啦。谁婆婆脾气这么大？你有心啊？要加要加进波板的给啥？没嘛没嘛，进到波板的给啥？你妈姐，他加了对比较慢。给，没事，我哥哥到的，太阳来了。这边比较那个。哦，不叫嘛，不叫嘛。这边比较。不叫嘛。
မောက်ပါဘူး။ဘကူမှမြည်ရင်ချင်းနေတာ။လည်းမချားမိဘူးလား။ချားမိပါ။အေးရန်ကုန်မှာလည်း6ရက်ကြီးတော့မယ်နော်။ဘယ်က6ရက်ကြီးရမှာလဲ။ကိုကိုတော့လာတော့ချောင်းပေါက်တော့မယ်လေ။ဆောင်ရှိမှလည်းမတွေ့ဘူးလား။ဟာနေရလို့သာ။ဒီနေ့ကအခု beauty parlor မှာလုပ်နေလို့လားမသိဘူး။အရန်ကိုဖြစ်စမ်းပြီးအရန်ကိုဖလှပြီးလား။ပြီးတော့အခုလူပြောင်းထားတဲ့ထက်ထက်ဆိုတဲ့နာမည်လေးနဲ့သူ့ပုံစံလေးနဲ့ဟန့်နေတာ။နာမည်ဘလို့ပဲပြောင်းပြောင်းတင်းဟာတိတ်တိတ်မှပဲတိုင်းနေ။ငါတိုင်းဒီလောက်တောင်သဘောကျနေရင်လေ။ငါတာပွင့်ချင်တံပွင့်လို့အိမ်ကနေတက်ကြရတဲ့ခါကျရင်အိမ်မှာကိုယ်ကိုယ်လောင်တဲ့အဖြစ်နဲ့ခေါ်ထားလိုက်ပါ။ပြန်နေဘူးတော့တော်တော်မှဟုတ်ရော။ဒါနဲ့မှလုပ်သွားအောင်ပြစ်လိုက်။ငောက်ကနေဆွဲခဲ့ပါလား။ဒီနေ့ရဲ့နေ့လေးကိုကြည့်လို့ပုံကြတာ။ဘယ်မှာပြောတော့မှာမပါဘူး။ဒီနေ့ပါတာကြီးမန်နေဂျာဆိုးကြောနေပြီ။ဟုတ်။ဒီနေ့ကိုကြတော့လုပ်နေထားခဲ့ပြီ။ဘူးကပဲပြစ်လို့ဒီလာရေးတို့ရဲ့မိသားစုတို့လူတွေအားလုံးကအချင်းနဲ့တွင်ယူသွားကြရပြီပဲဗThank you.
။ဘလို့ဖြစ်သွားတယ်မသိဘူး။ဒီလိုညီညီအလုပ်တွေရမ်းလို့သိတယ်။တချို့အလုပ်တွေဆိုညီညီနဲ့တော့ပြောလို့ရတယ်။ကြာသာမှုဆိုတွေခေါင်ကောင်ကြီးမှဆက်စည်းရလက်တာကိုကိုသောအလုပ်တွေရမ်းလုပ်နေလို့ပဲဖြစ်ရတယ်။ဒီနောက်ပြေးရလို့ပါ။ညီညီကအခုချင်းချင်းနေပါလား။ညီညီချင်းချင်းသွားပြန်တော့ကိုကိုတော့ရှောက်ပွေပြီးတယ်ဖြစ်နေတာ။ခုတလောကိုကိုတော့လှုပ်ထမ်းမှာမပြောဘူးဆက်။ကိုကိုတော့လက်တွေရမ်းများပြီးပြန်မလို့နေမှာပေါ့။ဟုတ်ကဲ့။ထပ်ထပ်ပါပြီ။ထက်ထက်ကအရန်လှ။ကိုကိုတော့လည်းခိုးလုံးကလေးရဲ့နိုင်မှာအပွင့်နဲ့နေဖွင့်ရတာမဟုတ်ပါဘူးတကယ်ပြောရမယ်ချက်ချက်ကအရန်လှနေတော့ကိုကိုသောအလုပ်ထဲမှာချက်ချက်မျက်နှာလေးပဲနေနေတယ်ဟာလေကိုကိုသောရည်စားစကားပြောနေရဟုတ်တယ်မပြောတတ်တော့ပြီးရှည်သူဖြစ်တယ်သိပါတယ်ကိုကိုတော့လိုလူမျိုးဘယ်မင်းကလေးအားမှငင်းစရာအကြောင်းရှိသွားဒါပေမဲ့တက်ကိုတော့စမ်းမသိပြီးတော့ပြောတော့ကိုကိုတော့တက်တက်ညညာလေးတော့စဉ်းစားမယ်အဲ့မှာဘမနဲ့လည်းရပါလေ။အမကတက်တက်နဲ့တွေ့ချင်းလို့ဟုတ်တယ်။အခုတက်တက်ဆိုင်ကထွက်သွားပါသေး။သူကမုံလုံးခံပြီးလိုက်လာ။ဟင်?ရှင်းတော့နောက်ကလိုက်လာပြီ။ဘာလို့မလုပ်လဲ။ထိုးလေး။တက်တက်အရင်ကိုရုံးနဲ့လိုက်ခဲ့ပါ။အပြောပေါ့။ဘာပြောလဲ။တက်တက်ကဂျင်မီနဲ့အခုတိုက်သွားနေတယ်။ကိုကနောက်မှတိုက်ခဲ့။ဟုတ်တယ်။ရှင်းတော့စကားပြောတာလွန်ပါပြီနော်။လုံးမရနဲ့ခက်ထက်ကိုပြင်လို့ရတယ်ဆိုတာတို့တီထားကြည့်ပါဘူးကပြင်လို့ရတယ်ဟမ်ကျွန်တော်မတရားလုပ်ပါတော့ဟာဟုတ်ဆိုတာကောင်းမလူရောပါလားဟမ်ဒီမှာဖာပြီးခဏနဲ့မဆိုင်ဘူးငွေမချောင်းနဲ့သေရောလေเน่งาพาเอาไปเลยสักทีแหละองค์พี่อ่ะมาตามมาเลยสิมาตามมาเลยมาตามมาเลยสิจิมี่ก็ตามไม่จ้อเนี่ยหนองอจ้อใส่เฮ้เน่งาเนี่ยไล่ไล่ไล่ล่ะเฮ้ส่งแกตั้วดิล่ะครับฮะเนาะกูบ้างกูก็ต้องแท้ๆแท้ๆด้วยสู่กูตัดดิอภิเษกสู่ตรงเธอน่ะเธอน่ะเว้ยだจากกูก็น้อมจาเนี่ยแล้วเนี่ยบางมื้อเนี่ยดีมาญีๆอั้นอ้อนต้อมไปแล้วถ้ามื้อนี้เล็ดสองอ
ထက်ထက်ဟင်သမီးပါလားသမီးစားပေးစားရေပထမနဲ့ကောင်ဝဲအောင်လို့ဒီလိုတော့ဟိုတယ်မှာလိုက်ကြည့်ရမယ်လေမိကြီးမွေးနေတဲ့ကောင်ဝဲလည်းရှိတယ်ဆိုပြီးတခါလေးခေါ်လာခဲ့တာဦးလေရက်လာတယ်ဟောတင်းတင်းရောက်လာတာနဲ့တော်ပဲဝိုင်းလုပ်ပြီးမယ်လို့ရှိလို့နောက်ပြီးမှမတ်နေတဲ့ပကန်းလေးဝိုင်းစီပြလိုက်ပါဦးကွယ်အာမမီးရတယ်အနာတယ်ဟုတ်ကဲ့ပါမမေတင်တင်းဘဝမေ့ပါဘူးမေ့ရလေတင်တင်းအဲ့တယ်ကွာရပါလေကိုကိုတော်ရင်တင်တင်းကလုံနေကြပဲဥစ္စာဘာပဲပြောပြောပကန်းစီရပါကုန်းကုန်းစားตาเนี่ยสลึงมีมีเปาะท้ามั้ยเนาะมาตานี่อ่ะพี่จริงเนี่ยวินอยู่ดิมองหน้ามาอยู่ทักทายมาดีสุดเลยป้าวินจริงอเมนซ้ําอ๋อตะบูด้วยๆไม่ตั้วล่ะตื่นจ้ะมีสุดอ่ะมิมีก็တော့ไม่ลองไงต้ายอ่ะมาเว้ยเอ๊ะตะคูรอเปาะท้าไล่มั้ยเนาะငါသားယူနေမိမတင့်တင့်လို့အချင်းအမြင့်မရှိတဲ့အောက်တန်းသားမိမမျိုးဆိုရင်မိမကလုံးဝလုံးဝလေမိမရလေတင့်တင့်လို့လိမ္မာရေးချရှိတဲ့မိန်းကလေးမျိုးကမိမသားနဲ့သဘောမတူဘလို့မိန်းကလေးမျိုးနဲ့မိမသားနဲ့သဘောတူဟုတ်ရဟုတ်တယ်မိမဒီအစင်တန်းချင်းဘာညာသားကညမတူဆိုတာတော့ညီကတ်တွေကမပြนี่ပြောတာမှန်တယ်မင်းကြီးဒီခေတ်မှာအစင်တန်းနေဂုံနေဒရက်တွေကိုစာပွက်မနေကြတော့ပါဘူးဒီမှာမိမိသားတွေကိုလမ်းပေါ်ကမုတ်ကောက်စားတာမျိုးငငယ်လေးတွေကမိမိလုံးဝခွင့်မပြုခဲ့ဒီသားမငါသားရောက်တင်းတင်းကိုတဘောကြတယ်ဟဲ့ဟုတ်ပါဘူးစဉ်းစားမယ်ဆိုရင်ကျားတဲ့အကြောင်းပြောတာ။အရှောက်။ကိုကငါ့အတွက်စီဝင်စင်းနေမှလား။လက်ဆက်ဆက်သူ့အတွက်တိုက်ပွဲဝင်နေတာ။မဖြစ်ဘူး။မဖြစ်ဘူး။မဖြစ်ဘူး။အမြန်လည်းဥထားမှာ။ငါတော့မသိဘူး။သူ့အသေးလောင်ပြေးလာတာ။သူ့ထက်ထက်ကိုအမြန်ထက်ထက်ကိုလက်ထက်ပြရစီ။တော်ပြီတော်ပြီစက်မပြောနဲ့အောင်။ဟာဘလိုင်းတော့ပြုတ်သွားတယ်ချက်ချင်း။ဟာတို့ရင်ထဲမှာချက်ချက်ကိုအပြီးလူချက်နေတာ။သူ့အပြီးကိုခံစားနေတာ။ပြဿနာပဲ။ဟုတ်ပြဿနာအရောလုံးဝကြီးစွားနေတယ်။တကယ်တော့တို့မိမမရှာဘူး။အရှင်ရှာ။ရှာနေနေကိုကိုသော။နောက်ပါ။ထက်ထက်ကကိုကိုတော့လက်ထက်ကိုပြီးစိတ်ကြတယ်။ဟမ်ကိုကိုနဲ့
Thank you.
်ကျမနဲ့ပြန်လိုက်ခဲ့ပါ။ရားရည်ပါ။ဟုတ်ပါရဲ့။ကျမတောင်းမှာပါ။ဟုတ်ပါရဲ့။ခမရလို့မြင်လာနေတော့မသိဘူး။သွားပြန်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 ။ကျေးပါဘူး။တောင်းမှလို့မြင်လာပြန်ရတယ်။အဲ့ဒါကြောင့်ပြောတာဗောနောက်ဆုံးတော့တို့ကြည့်ဆက်ဆက်လာရမှာဟမ်လကားပြောအခုတို့ရေစီကန်းကိုကျွမ်းကျင်တယ်လို့လူစီကန်းကိုလည်းကျွမ်းကျင်ပါဘူးဆိုတာတပူကောင်းစံတရားဘူးလာမီတကယ်တော့ထက်တဲ့ကကိုကိုနဲ့တင့်တော့ဟာညီကြီးကလည်းမဟုတ်တာတက်တလုံးမဟုတ်တာတွေလုပ်ခဲ့ပြီဒီတကားကညီကြီးကိုဟုတ်တာတွေလုပ်ခွင့်ပြုတော့ကိုကိုညီကားတော့ပါနော大家都在这里，你看他怎么弄的？湖南这边的作业。哎，姑娘，我姑娘嘛，就是这样。